ဘူလုကျင်းမျိုးမှာကိုခါကောင်းမှုကျမ်းမာနေဖို့လိုအပ်တယ်။ဗိုက်တာမင်မလုံလောက်တဲ့ရှားရင်အပြည့်မလို့လား?ဒီထက်ပိုကျန်းမာစေတဲ့နီးလမ်းရှိရလေ။လုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးချပေါင်းဆက်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုကျန်းမာစေတဲ့ NVC မြို့သားဒီမိုကရေစီဖွဲချုပ် NLD ပါတီဝင်လှတ်တော်ကိုယ်စားလှယ်တွေနဲ့အစိုးရအဖွဲ့ဝင်တွေရဲ့လာစာ၄ပုံတပုံကိုပါတီရမုံငွေဖြစ်2016ခုနှစ်ကတည်းကစတင်ကောက်ခံခဲ့ရမှာ လာစင်ကြက်သိန်း၂၀၀၀ကျော်ရရှိတယ်လို့ပါတီပဟုလုံမှုဆောင်ကော်မတီဝင်ကပြောပါတယ်။ကောက်ခံရရှိတဲ့ပါတီရုံငွေတွေကိုဗန်ချို့မှာအနန္ထားပြီးလက်ကျန်ငွေကြက်၄ဘီလီယံကျော်ရှိတယ်လို့ဒီ쪽ပါတီရဲ့ပဟုလုံမှုဆောင်ကော်မတီဝင်ဒေါ်မေဝင်းမြင့်ကမြန်မာနောက်ကိုပြောပါတယ်။တကယ်စီလက်ကျန်ကဘယ်လောက်ဆိုအတို့ကနောက်ခုသားတယ်ညီမေ။မြန်မာစီပွားရေးပံရှိတယ် ARU ပံရှိတယ်နော်။ ARU ပံမှာဆိုရှယ်အတို့သင်းပေါင်း၄သောင်းကျော်၄သောင်း၄သောင်းကျော်ရှိတယ်။မြန်မာစီပွားရေးပံမှာဆိုရင်သင်းပေါင်း၄ထောင်ကျော် ဒါဦးတချီလက်ချန်ွေးလေး၂၀၁၅ခုနှစ်အထွေထွေရွေးကောက်ပွဲမှာ NLD ပါတီကပြည်ထောင်စုအဆင့်လွှတ်တော်ကိုယ်စားလှယ်390ဦးအနိုင်ရရှိခဲ့ပြီးတိုင်းဒေသကြီးနဲ့ပြည်နယ်အဆင့်လွှတ်တော်ကိုယ်စားလှယ်456ဦးအနိုင်ရရှိခဲ့တဲ့အတွက် NLD ပါတီဝင်လွှတ်တော်ကိုယ်စားလှယ်စုစုပေါင်း766ဦးရှိနေပါတယ်ဒီကိုယ်စားလှယ်တွေဟာလစာရဲ့တတ်မှတ်နှုံထားလိုက်ပါတီကိုရောင်းမငွေထဲဝင်ရတယ်လို့ဒေါ်မီဝင်းမြင့်ကပြောပါတယ်ပြည်သူစုစစ်မှန်ဆိုရင်လည်းအစိုးရဒီသမရ နော်သူတမအပါအဝင်အဲလို entity ကိုစားပြုတဲ့အဲလိုကောက်တယ်။နောက်တိုင်းနေပြည်နေကိုယ်ဆယ်ပြပါလေ။ဝင်းကျုပ်တွေအစောအဖွဲ့ရောဆိုတော့တွတ်တော်ကိုယ်ဆယ်ပြရောကောက်တယ်။ဆိုတော့ဒီရော NPalu စဉ်ကျတော့ကိုယ်ဆယ်ကိုနှစ်သိန်းခွဲကောက်တယ်။နှစ်သိန်းကောက်တဲ့ခါကျတော့ဒီနှစ်သိန်းခွဲကအကျိုးကနှစ်သိန်းကတော့အကျိုးကဂျီမမဆုတယ်။၅သောင်းကတော့ဒီပါတီမှာတုံးရတယ်။အဲ့လိုပဲဒီဟိုတိုင်းနေပြည်နေကြတော့သူကတော့၅သိန်းရရတဲ့ခါကျတော့တသိန်းစုတယ်။ဒါပေမဲ့ သူကပေါ့အစောအဖွဲ့ကြအချိုးကြအချိုးကြအလောက25ရာခိုင်နှုန်းပေးရတယ်။ကောက်ခင်ရရှိတဲ့ပါတီရောင်မုံငွေတဲကမှမြို့နယ်အဆင့်ပါတီရုံ192ရုံအတွက်သိန်း350စီတိုင်းနယ်ပြည်နယ်အဆင့်ရုံ16ရုံအတွက်သိန်း800စီနဲ့နေပြည်တော်ပါတီရုံခွဲ216ဧကကျော်အတွက်သိန်း2500ကျော်ထောက်ပံ့ထားတယ်လို့သိရပါတယ်။အချက်လက်တွေကနေပြည်တော်အပါအဝင်တနိုင်ငံလုံးကပါတီရုံခွဲတွေစောက်လုပ်ဖို့စက်တန်း400ရုံထောက်ပံ့ပေးထားတာဖြစ်ပါတယ်။2015ခုနှစ်ဒီဇင်ဘာလကပြုတ်လုခဲ့တဲ့ ဘိုလ်လုံးမှုဆောင်ကော်မတီစီဝေးကနေပါတီစီယုံရေးဇေယျဖြင့်တမျိုးနယ်ကိုတင်း30သိန်းထောက်ပံ့ပေးနေတယ်လို့သိရပါတယ်သူရှင်းပြရဲအပြုပါလီမာကဝေဝေမရှိကြဘူးစီယုံစည်းတွေမရှိကြတဲ့ခါကျတော့တိုးတွာလာဖို့ဆိုပြီးတော့ဆိုးဖြတ်ပေးလိုက်တာအပေါ်တမျိုးနယ်ကိုတင်း30တင်း30ကိုအလို့စားယူပြီးပေးလိုက်ပြီး250ကျော်ပေးပြပါဘိုလ်88တည်းကဦးချိန်ဒီဒီပါတီမာကြီးဒီကိုယ်စီတဲ့ကိုပဲလုပ်ပြီးစိုက်ပြီးတို့ခဲ့တာအခုမှဒါပေးရတာကြအလို့ပြောမယ်နော်ပြောမယ် အစိုးရဖြစ်တော့အခုကပေးလိုက်တာဒါကြောင့်ပါတီရံမောင်တွင်မှစက်တန်းတစ်ထောင်ကျော်လောက်ကိုပါတီစည်းရောက်ရွတ်ထောက်ပံ့မှဖြစ်ပါရဲအာဏာရပါတီဖြစ်တဲ့ NRD ပါတီမှာလက်ရှိချိန်ထိပါတီဝင်အင်အားတသန်းခန့်ရှိနေပြီးပါတီဝင်တို့အုပ်ကိုနှစ်စဉ်ကြီးစက်တထောင်ောက်ခန့်နဲ့လို့သိရပါရဲအစိုးရပါတီဝင်ကြီးတွေကတဝက်ကိုမြို့နယ်ပါတီရုံးခွဲတွေတဲ့အုံစိတ်ပြန်ခွဲပေးပြီးကြံတဝက်ကိုပါတီကကျင်းပါတဲ့ညီလာခံအခမ်းအနားတွေအလှူအတန်းတွေအတွက်အုံပြုရဲလို့သိရပါရဲခင်ဗျာ